ရရှားဖိုက်တာမာလီကင်းနဲ့ပွဲဖြစ်လာဖို့နှီးစက်လာပြီဖြစ်တဲ့အောင်လာအန်ဆန်ဝမ်ချန်ပီယံရှစ်ကိုစိတ်နာသွားတဲ့ရိုင်နီယာဒီဗိုက်တာအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Nice Story Entertainment Facebook နဲ့ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်မြန်မာပြည်သက်တွေရဲ့မျက်မှောက်ကြိုးချင်းခံခဲ့ရတဲ့ Netherlands သားကြီး Rainier Director ကတော့ World Championship နဲ့လမ်းခွဲသွားခဲ့ပြီပဲဖြစ်ပါတယ်။အော်လာစီက Champion ကပဲနှစ်ခုလုံးကိုတိမ့်ပိုက်ပြခဲ့ပေမဲ့အဆိုပါကပဲနှစ်ခုလုံးကိုမာလီကင်ထံလွှဲပြောင်းပေးခဲ့ရပြီးမှာတော့အခုလိုမျိုးလမ်းခွဲသွားခဲ့တာပါ။အားလုံးသိကြတဲ့အတိုင်း World Championship မှာငွေကြေးခက်ခဲကြုံတွေ့ခဲ့ရတဲ့နောက်ပိုင်း MMA Fighter တွေကိုလစ်လျူရှုခဲ့တာပါ။အဲ့ဒီထဲကမှအောင်လာကိုရအောင်တက်တန်းတိုးခဲ့တာကဖြစ်နိုင်ခြင်းနှစ်ခုရှိနေပါတယ်။ပထမတစ်ချက်ကတော့အောင်လာရဲ့ထိုးပွဲတွေကိုကြည့်ဘူးတဲ့ပြည်သက်တိုင်းသိရှိပြီးဖြစ်မှာပါ။အောင်လာရဲ့ထိုးသက်မှုကပြည်သက်ဖြောပြမှုပေးနိုင်ပြီးနိုင်ပွဲရရှိဖို့ကိုပဲဥတီထိုးသက်တဲ့ style ဖြစ်ပါတယ်။ဒုတိယတစ်ချက်ကတော့အမေရိကန်ပြည်ထောင်စုမှာနေထိုင်နေတာဖြစ်လို့နောက်နိုင်ငံတွေမှာ promotion ဆင်းနေတဲ့ One Championship အတွက်အကောင်းဆုံးအခွင့်အလမ်းတစ်ခုလည်းဖြစ်ပါတယ်။အော်လိုက်စာချုပ်က6ပွဲထိုးသက်ခွင့်ရှိတယ်လို့သိရှိရပြီးအနေငယ်တော့တန်တရားဖြစ်ဖွယ်ရှိနေခဲ့တာပါ။ဘာလို့လဲဆိုရင်မီဒီဝိတ်တဲမှာ MMA fighter ရေးတွက်ကရန်ကုန်နယ်ပါနေခဲ့တာဖြစ်ပါတယ်။လက်ချိုးရေးရမယ်ဆိုရင်10ရောက်တော့မရှိတော့ပါဘူး။အော်လိုက်ဆန်ရှမေးအာတိုဂန်နဲ့ဖရန်အောင်တို့ကသာအဓိကကြံရှိနေပြီးလက်ရှိချန်ပီယံမာလီကင်ကလည်း heavy weight တန်းမှာထိုးသက်နေကြတာပါ one championship နေနေ middle weight တန်းမှာ fighter အသစ်တွေထက်မှန်စူးစောင်းသွားမလားဆိုတာကတော့စောင့်ကြည့်သွားရအောင်ပါပါဒါပေမဲ့လည်းအများကြီးတော့မျှော်လင့်လို့မရပါဘူးလက်ရှိ fighter တွေထက်ပြီးထွက်မသွားရင်တောင်ကံကောင်းနေလို့ဆိုရမှာပါဝေထိုးဖို့တနစ်ခွဲလောက်စောင့်ဆိုင်ခဲ့ရတဲ့ online အဆင့်အတွက်လက်ကျန်၅ဘွဲကိုဘယ်လိုမျိုးစီစဉ်သွားမလဲဆိုတာကလည်းစိတ်ဝင်စားဖို့ကောင်းနေပါတယ်ဝမ်ချန်ပီယံရှစ်ဘက်က MMA fighter တွေကိုဆက်ဆံမုံကတော်တော်လေးစိတ်ပျက်စရာကောင်းပါတယ်။ Middleweight တန်းကချန်ပီယံဟောင်းနှစ်ဦးလုံးကိုရဲရဲဆက်ဆက်ဆွန့်ပစ်ခဲ့တာဖြစ်လို့ Online ဆန်အလက်ရောင်းမလာနိုင်ဘူးလို့လည်းပြောလို့မရပြန်ပါဘူး။လက်ရှိမှာ Online ဆန်နေနဲ့ရှမေးအော်တိုဂန်နဲ့ပွဲအတွက်အပြည့်ဝအာယုံစိုက်နေကြတာပါ။သူရဲ့ကြံ့ခိုင်မှုနဲ့ပတ်သက်ပြီးပြည်သက်တွေသိပြီးစိုးရိမ်ဖို့တော့မလိုပါဘူး။လူငယ် fighter တွေနဲ့ရင်မောင်းတန်းပြီးလေးကျစ်နေကြတဲ့အောင်လာကစိတ်တပိုင်းဆိုင်ရာလက်အကောင်းဆုံးပြင်ဆင်ထားခဲ့တာပါသူနေနဲ့မကြသေးခင်လာရီမှာတော့ World Championship ကြောင့်အတော်လေးစိတ်အနှောက်ယှက်ဖြစ်ခဲ့ရတာပါဝိုင်းရင် fighter ကြီးဖြစ်လို့ဒီယာတွေကအာဒိုကန်နဲ့ပွဲပေါ်အများကြီးရိုက်ခတ်မှုတော့မရှိနိုင်ပါဘူးရှေ့ကဓမ္မမာထိုးသက်ခဲ့တဲ့ချင်းနိုင်သော fighter Joshua Ben ကတော့UFC ရဲ့ပွဲစီစဉ်ပေးမှုတွေနဲ့ fighter ပြောင်းလဲတွေကြောင့်စိတ်အနှောက်ယှက်ဖြစ်ခဲ့ပုံရပြီး American Fighter Charles Johnson နဲ့ပွဲမှာစိတ်တပိုင်းဆိုင်ရာထိခိုက်မှုရှိခဲ့တာပါဒါကလည်းလူငယ် fighter တယောက်ဖြစ်နေလို့ဖြစ်နိုင်ပြီးသင်ငန်းသားတွေအများကြီးရရှိနိုင်ပါပါ One Championship ရဲ့ Middleweight တန်း Champion အောင်တွေက Russia Fighter ကြီး Vitaly Petel မြန်မာ Fighter Online ဆန်နဲ့ Netherlands သားကြီး Rainier Director တို့ပဲဖြစ်ပါတယ်လက်ရှိမှာ Petel ကရရှားအခြေဆိုင် ACA promotion မှာထိုးသက်နေခဲ့ပြီး Rainier Director ကတော့နာမည်28ရက်နေ့မှာ UE Warrior 51မှာပြန်ဘက် Marco Mamura ခါဆင်းနဲ့ထိုးသက်သွားတော့မှာပဲဖြစ်ပါတယ်အချိန်မရွေးကိုလည်းရောက်လာနိုင်တာဖြစ်လို့အွန်လိုင်းနဲ့အခြား promotion တခုခုကိုကြိုပြီးချိတ်ဆက်ထားသင့်တယ်လို့မြင်မိပါတယ်ဒါပေမဲ့လေစာချုပ်ပါပွဲစဉ်တိုင်းကို One Championship ကထိုးသက်ခွင့်ပြုခဲ့ရင်တော့အွန်လိုင်းရဲ့ Fighter ဘွားကို One Championship မှာပဲအဆုံးသက်သွားဖို့ရှိနေတာပါသူကိုယ်တိုင်ကလည်းသူ့ရဲ့ခန္ဓာကိုယ်ကြံ့ခိုင်နေတဲ့ထိုးသက်နေအောင်မှာဖြစ်ပေမဲ့စိတ်သွားတိုင်းကိုမပါခဲ့ရင်တော့ပွဲတွေကိုထိုးသက်မှုကနေအနားယူသွားဖို့ရှိနေတာပါဒါမဲ့အော်တိုဂန်နဲ့ပွဲစဉ်ကတော့ရန်ကိုအရေးကြီးတဲ့ပွဲဖြစ်ပြီးအွန်လိုင်းနေနဲ့နိုင်ရရှိခဲ့ရင်ကျွန်တော်တို့ပြည်သက်တွေလည်းပျော်ရွှင်ရမှာဖြစ်တယ်လို့အွန်လိုင်းဆန်လဲချန်ပီယံစင်ကိုခွင့်ရရှိသွားမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့အားလုံးမျှော်လင့်နေတဲ့အွန်လိုင်းဆန်နဲ့ရုရှားသားကြီးမာလီကင်တို့ရဲ့ပွဲစဉ်ကိုကြည့်ရှုခွင့်ရကြတော့မှာလဲဖြစ်ပါကြောင်းသုံးသက်ပြောကြရင်ကျွန်တော်တို့ရဲ့စီစဉ်လေးကိုဒီနေရာမှာပဲရန်နာလိုက်ပါသေးဗျာ။ကြည့်ရှုနားဆင်ခဲ့တဲ့အတွက်အားလုံးပဲကျေးမှချမ်းသာကြပါသေးဗျာ။ကျွန်တော်ကတော့ Nice Story Entertainment ရဲ့ပေးနိုင်တင်ဆက်သူရဲကိုပါ။